မြို့သားစီမံခန့်ခွဲမှုပညာဒီဂရီကောလေးရဲ့ပထမဆုံးကြိမ်ကျောင်းရင်းမေဇာပေါင်းဆောင်မြို့သမီးဘောလုံးပြိုင်ပွဲကိုတော့သူနာမြခင်တုဘောလုံးကွင်းမှာကျင်းပပြုလုပ်သွားပါတယ်ပြိုင်ပွဲပုံစံအနေနဲ့၄သိန်းအုပ်စုပတ်လည်အရင်ကစားမှာဖြစ်ပြီးအုပ်စုတွင်ပထမနဲ့ဒုတိယရတဲ့အသင်းတွေကဘောလုံးပွဲကိုထပ်မံကစားမှာဖြစ်ပါတယ်မြို့သမီးတွေကိုဘောလုံးကွင်းမြေမှာကနေအားပေးကြတာထက်သူတို့ကိုယ်တိုင်
င်္ဂလိပ်တွေတဲ့ကစားမဲ့လူရှိရင်တော့ပြန်ပွဲလှုပ်စေခြင်းနဲ့ပြန်ပွဲဝင်စေခြင်းနဲ့ပေါ့။ဒါဆိုသူတို့အပြင်မှာအပေးပြီးတော့ကွင်းမြင်ရနေနေတဲ့ခံစားချက်နဲ့ကွင်းထဲမှာကိုယ်တိုင်ပါဝင်ဆင်းနေစေခြင်းနဲ့အဲ့လိုပုံစံမျိုးလေးပေါ့နော်။သူတို့အခွင့်အရေးရှိတာပဲ။အမျိုးကြရင်အဲ့လိုမျိုးလှုပ်ရင်ကောင်းမယ်ဆိုပြီးတော့ဒီ SU ကအားကစားတာဝန်ခံစုရင်လို့ပေါ့နော်။သူ့ကိုအဲ့လိုမျိုးလေးပြောလိုက်တဲ့အချိန်မှာသူကနေအဲ့လိုလုပ်ပြီးတော့မိန်ကလေးတွေကအသိဝင်လာတဲ့အတွက်ဒီမိန်ကလေးပွဲလုပ်ဖြစ်သွားတာပေါ့ပြိုင်ပွဲမှာတော့ကျောင်းတင်းမေဂျာတွေဖြစ်တဲ့စီးပွားရေးလုပ်ငန်းသုံးစီမံခန့်ခွဲမှုပညာဘာသာရဲ့စီးပွားရေးလုပ်ငန်းသုံးအင်္ဂလိပ်စာအထူးပြုဘာသာရဲ့ဟိုတယ်နဲ့ခီးသွားလာရေးစီမံခန့်ခွဲမှုပညာဘာသာရဲ့နဲ့တရင်တဲ့ပညာအထူးပြုဘာသာရဲ့စတဲ့ဘာသာရဲ့၄ခုမှအမျိုးသမီးအသင်းတွေပါဝင်ရှင်မြိုင်ကြတာဖြစ်ပါတယ်ခက်ခဲဆိုတာဒါစုစည်းတာတော့အဲ့လောက်မခက်ခဲဘူးဘာလို့ဆိုသူတို့တွေကသူတို့ကိုယ်နိုင်ကစိုက်ဝင်စားတဲ့ကစားကျင်တဲ့ကလေးတွေသူတို့စိတ်ထဲလိုလလရှိရတဲ့အတွက်စုစည်းရတာကတော့မခက်ဘူးဘာလို့ဆိုတော့ဒါမဲ့ခက်ခဲရှိတာကတော့ကွင်းမရှိဘူးချောင်းကွင်းမရှိတဲ့အတွက်သူတို့တွေ training စင်းမှုဘာညာကြတော့ဟိုသူများတွေဒီကနေအဲ့လိုမျိုးတောင်းဟာငှားတဲ့အနေထားပေါ့နော်အဲ့ဒါတခုရယ်မေဂျာပေါင်းဆောင်အမျိုးသမီးဘောလုံးအသင်းတွေအနေနဲ့ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်နိုင်ဖို့အတွက်ကျောင်းတွင်မေဂျာပေါင်းဆောင်အမျိုးသားအသင်းတွေနဲ့အတူကြိုတင်ပြင်ဆင်မှုတွေလေ့ကျင့်မှုတွေပြုလုပ်ခဲ့ရတယ်လို့ဆိုပါတယ်ဒါကတော့ဟိုအမျိုးသမီးဟိုဘောလုံးမှာရွက်ပုံတီးတွေပေါ်လာတယ်ပြောရမှာပေါ့နော်ဒီပွဲလေးတွေလုပ်ပြီးတဲ့အတွက်လည်းညီမတို့ကျောင်းမှာလည်းအခုမှပြန်ပြီးစပြီးတော့လုပ်ဖြစ်တာဆိုတော့အားပေးတဲ့လူတွေနဲ့လည်းတမျိုးလေးဆန်းသက်တာပေါ့ပြိုင်ပွဲကတော့ဇွန်လ25ရက်နေ့ကနေ28ရက်နေ့မှာအုပ်စုပွဲစဉ်တွေနဲ့29ရက်နေ့မှာဘောလုံးပွဲစဉ်တွေကိုရှင်မြိုင်ကစားကြမှာဖြစ်ပါတယ်စုကြီးအနေနဲ့ပထမရတဲ့အသင်းကိုဒဂွန်ဆိုင်စုအပြင်စုငွေကျပ်2သိန်းနဲ့ဒုတိယစုကတော့စုငွေကျပ်3သိန်းချင်းမြစ်ပေးရသွားမယ်လို့သိရပါတယ်